1969ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ164နိုင်ငံတော်တရားရုံးချုပ်အထူးရာဇဝတ်အယူခံမှုတရားသူကြီးချုပ်ဒေါက်တာမောင်မောင်နှင့်တရားသူကြီးဦးကျော်စံဦးတို့ရှေ့တွင်မလှခင်အယူခံတရားလိုနှင့်ဦးသိမ်းမောင်အယူခံတရားခံဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးမိသားစုကစီစဉ်သည်ရာဇဝတ်ကျင့်ထုံးပုံမှန်488မယားစရိတ်လျှောက်ထားမှုများတွင်လက်ထက်ထိမ်းများခြင်းကိုစံနှုံးစံ၍ပြသရန်မလိုခြင်းဆုံးဖြတ်ချက်ထိမ်းများလက်ထက်မှုသည်အရေးကြီးသောလူမှုရေးကိစ္စတစ်ရပ်ဖြစ်တော်လဲမယားစရိတ်လျှောက်ထားမှုများတွင်လက်ထက်ထိမ်းများခြင်းကိုစံနှုံးစံ၍ပြသရန်မလိုပေဓလိထုံးတန်းရလဲထိမ်းများလက်ထက်နှင့်တရားဝင်စေရန်အတွက်မိသည့်ခန္ဓာများမလိုကာယကရှင်နှစ်ဦးသဘောတူညီစွာပေါင်းသင့်နေထိုင်သောစန္ဒအပြုမှုနှင့်ကျော်သောသတင်းကိုသာထောက်ထားရမည်ဖြစ်သည်ဤကိစ္စမှာအများပြည်သူတို့နှင့်အကျုံးဝင်အရေးကြီးသောအချက်တစ်ခုပင်ဖြစ်ပေသည်အယူခံတရားလိုအတွက်မစ္စတာပီကေဆင်အယူခံတရားခံအတွက်မြည်သူမျှမလာရောက်တရားသူကြီးဦးကျော်စံဦးဤအထူးယူခံမှုကိုခွင့်ပြုရပေမည်အကြောင်းပြချက်များမှာမူလယုံနှင့်အယူခံယုံဆက်ရှင်နှစ်ယုံတို့ကအမှုအဖြစ်ပြအကြောင်းချင်းရများကိုတေချာစွာစုံစုံလင်းလင်းလေလာဆန်းစစ်ကြည့်ရှုပြီးတူညီစွာအယူခံတရားခံပညာအုပ်နှင့်အယူခံတရားလိုကျောင်းဆရာမတို့သည်ရခိုင်ဗုဒ္ဓဘာသာလူမျိုးများဖြစ်ကြသည့်အလျောက်အကျဉ်းလေးများဖြင့်လူသိရှင်ကြားပေါင်းသင့်နေထိုင်ကြသည်ဟုဆုံးဖြတ်ချက်ကိုဤယုံဤပြင်ဆင်မှုတွင်တရားသူကြီးဦးစိန်သိန်းကဝင်ရောက်ဆက်ဖွဲ့၍၎င်းတို့မှအကျဉ်းလေးများမဟုတ်ဟုဆုံးဖြတ်ပြီးကလေးအားထောက်ပံ့ချက်ကိုအတည်ပြု၍မယားဤထောက်ပံ့စရိတ်ကိုပယ်ဖျက်လိုက်သည်ကတကြောင်တတိထွက်ဆိုချက်များကိုစုံစုံလင်းလင်းအမှန်ကိုရရှိအောင်ဖတ်ကြည့်ရှိခြင်းမပြုသည်ကတကြောင်းထို့ပြင်ထွက်ဆိုချက်များကိုသုံးသက်ရာ၌မှားယွင်းနေသဖြင့်အမှုဤစီရင်ချက်မှာလမ်းလွဲလမ်းချော်ဖြစ်၍ပယ်ပြတ်ပေးရန်လုံလောက်ခြင်းဖြစ်သည်ဟုဆိုသည်အသက်28နှစ်ရှိလျှောက်ထားသူနှင့်အသက်31နှစ်ရှိအလျှောက်ခံရသူတို့သည်တယောက်နှင့်တယောက်ချစ်ခင်ကြင်နာကြ၍သဘောတူမိဘများကလူကြီးများစုံညာရှိတွင်1964ခုနှစ်တွင်လက်ထပ်ကြပြီးပေါတော်မြို့တွင်တိမ်ထဲမှာပင်ပေါင်းသိနေထိုင်ကြရာ၎င်းမြို့နယ်ပြားတကြွေရွာတွင်အလျှောက်ခံရသူကလျှောက်ထားသူအားမူလာတန်းဆရာမအဖြစ်ခန့်ထား၍ကျောင်းပိတ်ရန်များတွင်ပေါတော်မြို့သို့လာ၍အတူတူနေထိုင်ခဲ့ကြရာမှာ1965ခုနှစ်မတ်လ3ရက်နေ့တွင်လျှောက်ထားခံရသူသည်သူ၏အမိခေါ်၍ကြောက်ဖြူမြို့သို့လိုက်သွားသောအခါ1965ခုနှစ်မတ်လ18ရက်နေ့တွင်ပေါတော်မြို့ရှိအစိုးရဆေးရုံတွင်လျှောက်ထားသူသည်သမီးမင်းကလေးကိုမွေးဖွားလေသည်သို့သောအလျှောက်ခံရသူသည်1965ခုနှစ်မတ်လ22ရက်နေ့တွင်ပြန်ရောက်တော်လဲအတူပေါင်းဖော်နေခြင်းမပြုတော်ပေအထက်ဖော်ပြပါဆွဆွဲချက်များကိုဖြေဆိုရတွင်လျှောက်ထားခံရသူက၎င်းအပေါ်ရာဇဝတ်ကျင့်ထုံးပုံမှန်488အရမယားစရိတ်တလလျင်ငွေ100ကျပ်နှင့်သမီးကလေးအတွက်တလလျင်ငွေ50ကျပ်စုစုပေါင်းငွေ150ကျပ်တောင်းဆိုထားရာတွင်သူနှင့်မသက်ဆိုင်ဟုဆိုညားတော်လဲလျှောက်ထားသူကို1964ခုနှစ်အောက်တိုဘာလ26ရက်နေ့မှစ၍ထိမ့်သိမ်းထားသည်မှာမှန်ပါသည်ဟုဝန်ခံထားသည်သို့သော1965ခုနှစ်အေပြီလ9ရက်နေ့ကပင်အိမ်မှဆင်းသွား၍သူနှင့်မသက်ဆိုင်တော်သည့်အပြင်ဆရာမအနေဖြင့်စားတောက်နေထိုင်ရေးလုံလောက်သဖြင့်သူထံမှစားစိတ်တောင်းရမလို့ဟုဆိုသည်တမိကလေးနှင့်ပတ်သက်၍မူကားတလလျင်ငွေ15ကျပ်သာပေးလိုကြောင်းရေးသားထားသည်သူတို့သည်ထိမ်းများလက်ထက်ကြသည်ကိုတသက်မပြခဲ့တော်လဲလူသိရှင်ကြအတူတူပေါင်းသိနေထိုင်မှုရှိသည်ကိုဆန်ဆက်မန်နေဂျာဦးတင်ချီအောင်လူပြနှင့်ဆန်ဆက်ပိုင်ရှင်ဦးကျော်စံလူပြကိုဒေါ်စပယ်ဖြူလူပြလေးပညာအုပ်ဤမင်းစီထွန်းတာအောင်ခံပြနှင့်အငိမ့်စားကျောင်းစီယာဦးစံဦးကျော်ခံပြလေးတို့ကထောက်ခံ၍ထွက်ဆိုကြသည်ဦးတင်ချီအောင်ကပေါတော်မြို့တွင်အယူခံတရားခံကပထမတယောက်တီးနေပြီးနောက်သူမယားမလှခင်ပေါတော်သူလိုက်လာပြီးတိမ်ထဲမှာအတူတူနေကြပါသည်ဟုတိတိလင်းလင်းထွက်ဆိုချက်ကိုမိသူမျှပြန်လှန်မေးမြန်းခြင်းမရှိပေအလျှောက်ခံရသူဤတက်သည်ကျောင်းဆရာဦးလှထွန်းခိုင်ခံပြသုံးကလည်းထောက်ခံ၍သူတို့သည်လင်မြဖြစ်ကြောင်းကိုကြားသိပါသည်ဟုဆိုသည်ထို့အပြင်အလျှောက်ခံရသူဤတက်သည်အငိမ့်စားကျောင်းဆရာဦးစံဦးကျော်ခံပြလေးကလည်းကျွန်တော်ကပညာအုပ်ဦးသိမ်းမောင်ကိုဒီကလေးကမှဘယ်ကလဲဟုမေးရာ၎င်း၏များဖြစ်ကြောင်းပြောပါသည်ဟုတိတိကျကျထောက်ခံ၍ထွက်ဆိုထားသည်ကိုပြန်လည်မေးမြန်းခြင်းတစုံတစ်ခုမျှမပြုလုပ်ခဲ့သည်ကိုတွေ့ရသဖြင့်သူတို့မှအကျဉ်းလင်များဖြစ်သည်ဟုသာယူဆရန်ရှိပေသည်။တမိကလေးကိုမွေးဖွားစဉ်ကလည်းအယူခံတရားခံသည်ဆေးရုံသို့လာကြည့်ကြောင်း
ဦးကျော်စံနှင့်ဇော်စပယ်ဖြူလိုပြသုံးနှင့်လေးတို့ကထွက်ဆိုသည်အရှောက်ခံရသူကိုယ်တိုင်ကလည်းကျွန်တော်သည်ရှောက်သူမလှခင်နှင့်အတူနေခဲ့ပါသည်ပေါက်တော်မြို့တွင်သမီးလေးတယောက်မွေးပါသည်ဟုကြမ်းကြင်၍ထွက်ဆိုပြီးပြန်လာမေးမြန်းရာတွင်မလှခင်သည်ကျွန်တော်မိမဖြင့်တာဝန်ယူပါသည်ကလေးကိုတာဝန်ယူပါသည်ဟုထွက်ဆိုထားပါလျက်နှင့်တမ်းများအနေဖြင့်မနေကြဘဲ134,242ရုံးဤပြင်ဆင်မှုတွင်တရားသူကြီးဦးစိန်သင်းကယူဆချမှတ်ထားသည်မှာလမ်းလွဲလမ်းချော်မှားယွင်းခြင်းဖြစ်နေသည်ထိမ်းမြားလက်တက်မှုသည်အရေးကြီးသောလူမှုရေးကိစ္စတစ်ရပ်ဖြစ်သည့်အားလျော်စွာအယူခံတရားခံ၏ဝန်ခံချက်များနှင့်သက်သေထွက်ဆိုချက်များအရရာဇဝတ်ကျင့်သုံးပုံမှန်488ဤလိုအပ်ချက်များကိုဖြည့်ဆွတ်ရရှိပြီးဖြစ်၍မယားစရိတ်ကိုခွင့်ပြုရန်သာရှိပေသည်မယားစရိတ်လျှောက်ထားမှုများတွင်လက်ထပ်ထိန်းများခြင်းကိုစံနှုံးစံ၍ပြသရန်မလိုပေဒလိထုံးတန်းအရလည်းထိန်းများလက်ထပ်လျင်တရားဝင်စေရန်အတွက်မည်သည့်အခမ်းအနားများမလိုကာယကံရှင်နှစ်ဦးသဘောတူညီစွာပေါင်းသင်းနေထိုင်သောဆန္ဒအပြုမူနှင့်ကြော်သောသတင်းကိုသာထောက်ထားရမည်ဖြစ်သည်ဤကိစ္စမှာအများပြည်သူတို့နှင့်အကျုံးဝင်အရေးကြီးသောအချက်တစ်ခုပင်ဖြစ်ပေသည်အောက်ယုံနှယုံမှသက်သေထွက်ဆိုချက်များအရအမှု၏အဖြစ်ပြအကြောင်းချင်ရများကိုတေချာစွာသုံးသပ်၍သဘောတူညီစွာဆုံးဖြတ်ထားသည်ကိုဤယုံဤပြင်ဆင်မှုတွင်ဝင်ရောက်ဆက်ဖက်ရန်အကြောင်းမရှိသည်မှာမူတည့်ရပင်ဖြစ်သည်ပြည်ထောင်စုမြန်မာနိုင်ငံနှင့်မခင်ကြီးတရားရုံးချုပ်၏1969ခုနှစ်ရာဇဝတ်ပြင်ဆင်မှုအမှတ်142ခါခွေတသက်ထွက်ဆိုချက်များရှိပြီးထိုထွက်ဆိုချက်များကိုအောက်ယုံများကလက်ခံယုံကြည်ခဲ့ကြလျင်ပြင်ဆင်မှုတွင်ထိုထွက်ဆိုချက်များကိုတဖန်လေ့လာဝေဖန်ခြင်းမပြုလုပ်ဘဲလုံလောက်သောအကြောင်းစစုံတရားတစ်ခုမျှမရှိလျင်လက်ခံရမည်သာဖြစ်သည် Matt in U vs Dr. Miss AGD Nato နှင့် Others 1952 BLA page 65 SC စီရင်ထုံးတွင် The practice with regard to the concurrent findings of facts is well established. Such findings will not be disturbed unless there has been a miscarriage of justice or violation of some principle of law or procedure. ဟုပြဋ္ဌာန်းထားသည်ထို့ပြင် Mount Thon Sein versus the Union of Burma 1954 BLR page 293 စီရင်ထုံးတွင်လည်းဤကဲ့သို့ပြဋ္ဌာန်းထားသည် The High Court as a court of revision will not approach the application as a court of appeal and will not as a rule go into the evidence but will accept the concurrent findings of facts by the lower courts except where the judgment of the facts is manifestly wrong and probably unjust.သက်သေထွက်ဆိုချက်များကိုတရားမျှတကြည်လင်ဖြောက်မှန်စွာလေ့လာဝေဖန်ခဲ့လျင်သဘောကွဲလွဲယုံများနှင့်ပင်ပြင်ဆင်မှုတွင်ပယ်ရှားရန်မဟုတ်ပေအထက်ဖော်ပြပါအကြောင်းများကြောင့်ဤယုံဤပြင်ဆင်မှုအမိန့်ကိုလုံးဝပယ်ဖျက်လိုက်ပြီးဤအယူခံမှုကိုခွင့်ပြု၍ပထမအယူခံယုံဆက်ရှင်ကမယားစရိတ်တလလျင်ငွေ25ကျပ်နှင့်တမိကလေးအတွက်တလလျင်စရိတ်ငွေ25ကျပ်စုစုပေါင်းငွေ40ကျပ်ကိုပထမလျှောက်ထားသည့်နေ့1966ခုနှစ်ဩဂုတ်လ10ရက်နေ့မှစ၍ပေးဆောင်စေရန်အမိန့်ကိုကျွန်ုပ်တို့အတည်ပြုလိုက်သည်ဇယိတ်မရှိ